ဆောင်းရှောင်းမှုတွေနဲ့အတူပူပင်တော့ကြရင်မဖြစ်ဘူးအဖက်ဖက်နဲ့ပူပေါင်းပြင်ဆင်ရပါမယ်ကိုယ့်ရဲ့အနာဂတ်အတွက်စိတ်အေးစီဖို့အာမခံချက်ရှိပြီးမြန်မာတနိုင်ငံလုံးမှာဝန်ဆောင်မှုပေးနေတဲ့ SNI နဲ့တိုင်နေပါတော့ကကင်းဝေးစိတ်အေးစီနိုင် FNI